بسم الله الرحمن الرحيم. الحمد لله الذي يريد بأحد خيرا يفقه في الدين، والصلاة والسلام على رسوله النبي الكريم وعلى آله وأصحابه ومن تبعهم بإحسان إلى يوم الدين. أما بعد، فأعوذ بالله من الشيطان الرجيم. فاسألوا أهل الذكر إن كنتم لا تعلمون، صدق الله العظيم. وقال رسول الله صلى الله عليه وسلم: إنما شفاء العي السؤال. رواه أبو داود. رب اشرح بسم الله الرحمن الرحيم. رب اشرح لي صدري ويسر لي امري واحلل عقدة من لساني يفقهوا قولي. لذا بدو အလင်တနာပညာရှင်များနဲ့တကွာမွတ်စလင်အမျိုးသားအမျိုးသမီးလူကြီးများပေါင်းတို့ခင်ဗျာအလ်ဟမ်ဒူလ illah ဒီအစီအစဉ်ကနေပြီးမှနေ့စဉ်နေ့တိုင်းကမ္ဘာအနှံ့ကမြန်မာမွတ်စလင်တွေမိတဲ့တာနာမိခွန်းတွေကိုဖြည့်ပေးနေပါတယ်လူကြီးမင်းတို့အခုနားထောင်နေတာကတာနာမဆိုင်အမေးဖြေအစီအစဉ်အမှတ်စဉ်569ဖြစ်ပါတယ်ဖြေချအနေသူကတော့ကျွန်တော်မုဟမ္မဒ်အရှရဖ်တကီနတ်ဒီဖြစ်ပါတယ်ဒီနေ့ဟာဟီဂျရီ1442ခုနှစ်ရဘီအဝလ27ရက်နေ့ညဖြစ်ပါတယ်။အလုံးမဲနေကောင်းကြမ်းမှာကြမယ်လို့မျှော်လင့်ပါတယ်။အလရှင်လူကြီးမင်းတို့ရဲ့တက်တာမှာအထူးဘရကတ်ချီးမြှင့်ပါစေ။မနေ့ကလာမေးထားတဲ့မေးခွန်းတချို့ရှိပါတယ်။မေးခွန်းတွေဘက်ကိုသွားလိုက်ပါမယ်နော်။ဆလံပေးထားတဲ့မိတ်ဆွေများအားလုံးوعليكم السلام ورحمة الله وبركاته مندلی کا اون چائن بارے درینجو کالا ما گڑو رے نینے ونڈانڈی کا سازیا پارے پانچھیں پیرا سالو یا لارے اوکے شریعت کا سا پائنے ہارے سوئنو سالو یا بارے نو را اٹو چھو پھیلے را وہ စားလို့ရတယ်စားပါနော်မော်လီမြိုင်ကအလီပါတဲ့လာပညာလာကွယ်ညာနဲ့ပတ်သက်ပြီးတဲ့အစ္စလာမ်အိမ်ထောင်ကြီးမှာဘာရီတာမြင့်ချက်ရှိတယ်ချင်းပြပေးပါတယ်ဟုတ်ကဲ့လာကွယ်ညာတွေလာပညာတွေမှာအစ္စလာမ်အိမ်ထောင်ကြီးအတွက်တာမြင့်ချက်တစုံတရာမရှိပါဘူးနော်မိမိတို့နှစ်သက်တဲ့အခါမိမိတို့နှစ်သက်တဲ့အချိန်ဒီလာကွယ်လာပြကြောင်မလို့တော့တာမြင့်ချက်မရှိဘူးမူဆေကနှင်းဧကရီပါတဲ့ရေချိုးခန်းထဲမှာဝူဇူလုံနေစင်းတဲ့ခေါင်းပေါင်းမပါပဲဝူဇူလုံလို့ရလားဟုတ်ကဲ့ခေါင်းပေါင်းမပါပဲဝူဇူလုံမယ်ဆိုရင်ဝူဇူအထမြောက်ပါတယ်ပြဿနာမရှိပါဘူးဒါမဲ့ဟိုခေါင်းပေါင်းကြောင့်မို့လို့ဝူဇူကဘာမှမထိခိုက်ဘူးနော်နောက်ရန်ကုန်ကဘာဂျွန်းလည်းမသိဘူးသူကမေးထားတယ်တလပ်ဘေဘီသားမိမရဲ့နိနာကြီးဟက်ကာတဲ့နေအိမ်ပေါ်ဟက်ယူပိုင်ခွင့်ရှိပါလားတဲ့ဟိုတလပ်ဘေလို့မိမနိနာကြီးရမယ်လို့တော့အဲ့လိုမရှိပါဘူးနော်ရှရီယတ်မှာတလပ်ဘေလို့ဇနီးတဲ့ကိုတလပ်ဘေလို့ဇနီးတဲ့ကနိနာကြီးရမယ်အဲ့လိုမျိုးမရှိဘူးအာဒါပေမဲ့ဒီအီဒတ်ကာလာရဲ့အတုံးစီအမျိုးသားကပေးရမယ်။နောက်ကလေးတွေရှိရဆိုရင်ကလေးတွေအတုံးစီကိုသူတို့မကြီးမချင်းတာဝန်ယူရမယ်။အဲ့လိုရှိတယ်။လက်ထွက်ပွားပစ္စည်းပေါ့
တဘွားမိမရှာတာလက်ထပ်ဘွားပစ္စည်းမဟုတ်မိမရှာတာတဲ့ပစ္စည်းတွေပါလေရှိတယ်ဆိုတော့ဇနီးတွေအခုပစ္စည်းကိုယူလို့ရတယ်ယောက်ျားရှာထားတဲ့ဟာမှာတော့ဘာမှ hack မရှိဘူးနော်နောက်ထိုင်းကအလီပါတဲ့ထိုင်းရေအချိုတောက်ပိုင်ပါလာဟုတ်ကဲ့ထိုင်းရေကသူကနော်တဘွားထန်အုံးသီးတဲ့အရေလိုမျိုးထန်သီးတဲ့အရေတမျိုးဟုတ်တယ်ဆိုတော့ပုံမှန်အဲ့လိုမျိုးဆိုရင်တော့အချိုလဲဟုတ်တယ်မူးလဲမမူးဆိုရင်နော်ရှရီယတ်ကနေမှတာမြင့်ချက်တဲ့စုံတရားမရှိပါဘူးเนาะအဲမူးတဲ့အရေးဖြစ်နေတောက်မယ်ဆိုရင်တော့အချိုပဲတောက်စီဖြစ်စီအခါပဲတောက်စီဖြစ်စီဟာရန်ဖြစ်ပါလိမ့်မယ်နောက်ရန်ကုန်ကဟမ်ပီတာပါတဲ့အိမ်နာကမိတ်ဆွေတွေကသူတို့စီမှာဖုန်းမရှိလို့တမီးစီကနေတဆင့်ဆရာကိုသူတို့တိချင်တဲ့အကြောင်းအရာတွေပေးလို့ရလားဟုတ်ကဲ့သူများတွေမေးခိုင်းနဲ့မေးခွန်းနေမေးချင်နေဆိုရင်မေးလို့ရပါတယ်เนาะဒါပေမဲ့ဟိုဘောတော့မေးခွန်းမှာပါလေเนาะအာဘသူကတော့ဒါလေးမေးခိုင်းပါတယ်ဗောသူတို့ကဘာဖြစ်နေတယ်ဗောအဲ့ဒါပိုင်လာဗောเนาะအဲ့လိုမျိုးတွေမမေးပါနဲ့เนาะဟိုသူများအကြောင်းထည့်ရေးပြီးမှမမေးပါနဲ့အဲ့ဒါကျတော့မနစ်တဘူးကိုယ့်အကြောင်းပဲကိုရေးပါတဘောမေးခွန်းမေးတဲ့ခါကျရင်တော့ကိုယ်မစားလာတီးချင်တာလေနော်ဒီလိုအခြေအနေမှာဒီလိုဖြစ်ခဲ့မယ်ဆိုရင်ဒီအမိန်ပါရှိလဲပေါ့အော်ဟိုလူကမေးခိုင်းပါတယ်ဒီလူကမေးခိုင်းပါတယ်နော်ဟိုအန်တီကဘလို့ပြောပါတယ်ဒီဆရာကဘလို့ပြောပါတယ်အဲ့ဒါတွေမပြောနဲ့ကိုယ်တီးချင်တဲ့မစားလာကိုကိုကိုယ်တိုင်မေးပါပေါ့နော်ကိုတီးချင်တဲ့မစားလာကိုမစားလာအတိုင်းပဲမေးပါဟိုဘယ်သူမေးခိုင်းလို့ပါဗာညာအဲ့ဒါတွေထည့်ရေးမနေနဲ့ဟာလားဥပမာအခုဒီအပေါ်ကမေးခွန်းဆိုရင်ထန်းရီအချိုတောက်ပိုင်လာပေါ့ဗျာဒါအလီပိုင်မေးတယ်ပေါ့အဲဆိုတော့အဲ့ဒါအိန်းနာကအန်တီကြီးကပြောတယ်ထန်းရီအချိုတောက်လို့ပိုင်လာဆရာဘာညာအဲ့လိုမေးဆရာမလို့ကိုတီးချင်တဲ့ဟာထန်းရီအချိုတောက်ချင်းပိုင်လာဒါဆိုရနေပြီဆိုအဲ့လောက်ပဲလိုအပ်တယ်အဲ့လိုအပ်တာပဲမေးပါနော်နောက်ရန်ကုန်ကဖရီတာပါတဲ့ခြေတန်းမှာပတ်တီးစီထားရပါတယ်ပတ်တီးဖြီလိုက်တိုင်းတွေးထွက်ပါတယ်အဲ့ဒါတေယမွန်လုတ်ပြီးနမတ်ဖတ်လို့ရလားတဲ့ဝူဇူလုတ်ပြီးခြေောက်ကိုမဆတ်လို့ရမလားတဲ့ပြီးတော့တေယမွန်လုတ်ထားတဲ့ပတ်တီးအပြင်တေယမွန်လုတ်ထားတဲ့ပတ်တီးအပြင်အထိတွေးရောင်စွန့်လာရင်တေယမွန်ပြက်လာဂျေဇူပြည့်ဖြစ်ပြီပါကျေဝလာရှင်ဒါဝတ်တပ်လက်တော့လုပ်ယူပါသေးတယ်ဟုတ်ကဲ့အာမီမာအိုခြေတော့မှတေးထွက်နေလို့ပတ်တီအနာရှိနေလို့တပတ်တီစီမယ်ဆိုရင်အဲ့ဒီပတ်တီစီစားခြင်းကြောင့်တော့တေမွန်လုံးလို့မရအောင်သူကကိုကဝူဇူလုံးနိုင်သေးတဲ့အတွက်တခြားစိတ်ပိုင်းအားလုံးကိုဝူဇူလုံးပြီးရဲ့နောက်ပိုင်းမှာအဲ့ဒီပတ်တီပေါ်မှာရေအဆူလေးနဲ့မဆလေးပုတ်လိုက်ရင်လက်ကလေးနဲ့ပုတ်လိုက်ရပါပြီနော်ဇတိလေးပေါ့ဆိုရင်အဲ့လိုလုပ်ရမယ်အဲ့ဒါဝူဇူပိုင်သွားပြီပေါ့လေနော်ဝူဇူလုပ်ရမယ်တေမွန်လုပ်လို့မရအောင်အဲ့တော့အဲ့လိုဝူဇူပဲချင်းပြက်မလဲဆိုတော့အဲ့ဒီသွေးကအဲ့ဒီအနာကနေထွက်ပြီးမှဟိုတန်းတဲ့နေရာတွေဘက်ကိုအားလုံးစီးသွားတယ်ဆိုရင်တော့ပြက်သွားလိမ့်မယ်ဒီတိုင်းသွေးဆို့လာယုံနေတော့နော်ဟိုဝူဇူမပြက်သေးဘူးပေါ့လေနော်တန်းတဲ့နေရာတွေကိုစီးသွားမှာပေါ့နော်ကိုယုံကြည်ရတယ်ဒီလောက်သွေးများနေတော့ဒါတန်းတဲ့ဘေးပတ်ဝန်းကျင်နေရာတွေကိုစီးသွားပြီဆိုရင်တော့အဲ့ချိန်ကျရင်တော့ဝူစုပြတ်သွားလိမ့်မယ်နော်နောက်ဆုံးမိကွန်းတစ်ခုကတော့ဘကိုးကဂရီမာပြီပါရေချိုးရင်နဲ့ဝူစုလုံးရင်ပိုင်လာဟုတ်ကဲ့ရေချိုးရင်နဲ့ဝူစုလုံးရင်ပိုင်ပါတယ်နော်နောက်သူမိတာကနမတ်မှာဆူရာအစင်လိုက်မဖက်ပဲနဲ့ကြော်ဖက်လို့ရပါလားဟုတ်ကဲ့နမတ်မှာဖရတ်နမတ်ဒီမှာဆူရာကိုအစင်လိုက်မဖတ်ပဲကြော်ဖတ်ချင်တယ်ကိုကဆူရာဆဲဖို့နောက်ပိုင်းကဆူရာတွေပဲရတယ်ဆိုရင်တော့ဆူရာအသေးတွေဖြစ်တဲ့ပုံမှာဟာလာဖရတ်နမတ်မှာပေါ့လေတပုတ်ကြော်လို့မရဘူးတပုတ်ကြော်တာမတင်တော့ဘူးနှစ်ပုတ်ကြော်ရမယ်ဆိုပြီးမှလာရှိတယ်ဖေကာမှာဒါကြောင့်မို့နှစ်ပုတ်ကြော်ပေါ့နော်ဒါဖရတ်နမတ်မှာနော်ခွဲပြီးလဲတီးဖို့လိုအပ်တယ်ပြီးတော့ကိုကဆူရာအသေးတွေရတဲ့သူဖြစ်တယ်ကိုကဆူရာအကြီးတွေရတယ်ဟိုအရှိကြီးတွေရှေးဘက်ကဟာလာဒီဘက်ဟိုပါရာ30ရမဟုတ်ဘူးတခြားဆူရာတွေရတယ်ဆိုတော့ဘာမှမဖြစ်ဘူး
ဟိုကြက်လောက်ကျော်တပုတ်တည်းကျော်လဲရတယ်အဲ့ဒါကစူတာကြီးတွေဖြစ်နေလို့နဖေနမတ်ဒီမှာတော့တပုတ်ကျော်ဖတ်လဲပဲရတယ်ဘာမှပြဿနာမရှိဘူးနော်နောက်သူမိတယ်ကစာအုပ်တော့မှဖတ်ဖို့တယ်အလာရှင်မလုံနိုင်တာရှိတယ်ဆိုပြီးမှတဲ့ဥပမာမိုးလင်းနဲ့မိုးချုပ်တဲ့တေတာနဲ့ရှင်တာတဲ့အိတ်တာနဲ့နိုးတာတစ်ချိန်တည်းမှာအလာရှင်မလုံနိုင်ဘူးစတာတွေအများကြီးပဲရေးထားပါတယ်ရှင်းပြပေးပါတယ်အီမန်ပြတ်မှလည်းကြောက်လို့ပါတယ်ဟုတ်ကဲ့နောက်ဆိုပြီးလာကျွန်တော်တို့ဓမျိုးအတွေးခေါ်တွေကနေအလာရှင်ထံခိုးလုံးပါတယ်နော်အလာရှင်ကအင်နလောဟာအလာကုလ်လီရှိုင်းကဒီငါအလာရှင်ကအရာအလုံးတက်ဆွနိုင်တော်မူသောအရှင်ဖြစ်တယ်လို့ပြောပြီးတဲ့နောက်ပိုင်းမှာအလာရှင်မလုံနိုင်တာရှိတယ်လို့ယူဆချင်းဟာအတားကအလာပါဥမာလူတယောက်ကပြောမယ်ကျွန်တော်အိမ်ကဆင်ကြီးကအိမ်ကအက်ကဲနဖားပုတ်ထဲမှာဝင်သွားတယ်ပေါ့လေနော်နော်အဲ့လိုမျိုးပေါ့အဲ့ရှင်ကျရင်ကျွန်တော်တို့ကဒီတဲ့ဒါပေမဲ့အလာရှင်ကလုံလိုက်တယ်လို့အဲ့ဒါမဖြစ်နိုင်ဘူးအဖြစ်နိုင်ဘူးစင်တကောင်လုံးကအထဲအဲ့အပေါက်ထဲမှာဝင်သွားတာမဖြစ်နိုင်ဘူး။ဒါပေမဲ့လူတယောက်ကပြောမယ်။အလာရှင်ကလုံရင်အဲ့ဒီအပေါက်ထဲမှာလည်းစင်ဝင်လို့ရတယ်လို့ပြောတယ်။ကျွန်တော်တို့ကအုံတော့ကလက်မခံရင်လည်းအလာရှင်လုံရင်တော့ရတယ်ဆိုတော့အပြေဝရုံရမယ်။တပတ်ပါလား။ဆိုတော့အဲ့ဒီစာအုပ်ကမှားပါတယ်နော်။ကျွန်တော်တို့လူငယ်သဘာဝတချို့ဟာတွေတော့ကျွန်တော်တို့အဲ့လိုဇကနိုင်လူဖို့တုံးတာတွေတော့ရှိတာပေါ့ဗျာ။ဥမာအလာရှင်ကအမိန့်ရှိတယ်ဟလားအဲ့ဒုဂရစီမှာလာတာခုဒုစိနတုံဝလာနောအလာရှင်ကဘရောမအိဆက်ငိုက်မိတဲ့အရှင်မဟုတ်ဘူးလို့ကျွန်တော်တို့ကပြောတယ်အလာရှင်ကိုယ်တိုင်ပြောတယ်ပြောတဲ့အခါကျတော့ကျွန်တော်တို့ကလူငယ်ချင်းချင်းပြောတယ်အလာရှင်မလုပ်တဲ့ဟာအလာရှင်မလုပ်နိုင်တဲ့ဟာအလာရှင်မလုပ်တဲ့ဟာပြောပါသူစဉ်းစားလို့မရအောင်ဆိုတော့ကျွန်တော်တို့ကထောက်ထားတယ်ပြောတယ်အလာရှင်ကမအိငိုက်ဘူးအလာရှင်အိငိုက်တဲ့အလုပ်ကိုမလုပ်ဘူးအလာရှင်အိမ်ငိုက်ခြင်းမရှိဘူးအဲ့အဲ့လိုမျိုးဒါဇကနိုင်လူတဲ့ဟာပေါ့လေနော်ဟောဒါမျိုးပြန်ဖိုင်ခါပြောဖြစ်တာမျိုးလူငယ်ဘဝတော့ကျုံရတယ်ဆိုတော့ဟောအဲ့လိုမျိုးဘက်ကိုအလာရှင်နဲ့ပတ်သက်ပြီးမှကျွန်တော်တို့ဟာဒါမျိုးကိုယ့်ရဲ့ philosopher ကိုကိုယ့်ရဲ့အတွေးခေါ်ကြီးကိုအုံနောက်တဲ့ထဲတာအီမန်ကိုအရန်ကြီးထိခိုက်စေပါတယ်ဒါကြောင့်မလို့အလာရှင်နဲ့ပတ်သက်ပြီးဆိုရင်တော့ကျွန်တော်တို့ကအိုတိကျတဲ့ဟာတွေကိုပဲကျွန်တော်တို့ယူမယ်အလာရှင်ကကျမ်းစာမြတ်ကုရ်အန်မှာပြောတယ်အလာအင်နလောဟာအလာကုလ်ရှိုင်းကဒီငါလာရှင်ကအရာအလုံးကိုတက်ဆွမ်းနိုင်တော်မူသောအရှင်လို့ပြောတယ်ဆိုရင်ကျွန်တော်တို့အပြည့်ဝယုံကြည်လိုက်မယ်အလာရှင်အကုန်လုံးတက်ဆွမ်းနိုင်တယ်ကျွန်တော်တို့အုံနောက်ကိုဒီနေရာမှာဘာမှမတုံတော့အဲ့တော့အလက်ရှင်မလုံနိုင်တာရှိဟုတ်ပြီဒါမနေ့ကမေးခွန်းနေပေါ့လေနော်ဒီစီစဉ်မှာမေးလို့တဲ့မိတ်ဆွေတွေမိမိတို့ရဲ့နာမည်ကိုရေးပါနေရက်ကိုရေးပါပြီးတော့ဘုသူ့မှာမထိခိုက်တဲ့မေးခွန်းတွေမေးပါနော်အင်ရှာအလ္လာဟ်ကျွန်တော်နေ့စဉ်ဖြေပေးနေပါဒီမှာကိုကျော်ဝင်းမြင့်ကအာအိုင်ရှာတဲ့နော်မေးစရာများလို့မက်ဆန်ဂျာကမေးလို့ရလားဖုန်းဆက်မေးလို့ရလားဆိုတော့ဖုန်းလည်းမဆက်ပါနဲ့ messenger ကလည်းမမေးပါနဲ့เนาะဒီမှာအမများသလောက်ကျက်သလောက်မေးပါအင်ရှာအလ္လာဟ်မနေ့ပြန်သူ့အချိန်ရောင်းဖြေပေးနေပါမယ်เนาะဒီနေ့ကကျွန်တော်တို့ရေကောက်ပွဲရဲ့နေ့ဟုတ်တယ်နော်မနေ့ပြန်ကျွန်တော်တို့ရေကောက်ပွဲအတွက်မဲသွားထည့်ရမယ်ဆိုတော့တချို့ကျွန်တော်တို့မြန်မာမွတ်စလင်တွေကအတွေးခေါ်ကဘလို့စိုးနေလဲဆိုတော့ no vote တွေပါတယ်လုံနေကြတယ်မဲမထက်ဘူးကွာဒီတိုင်းပေါ်ပပြက်ကြီးမဲမထက်ဘူးဆိုပြီးမှပေါ်ပပြက်နေကြတယ်ကိုယ်နဲ့မဆန်လို့နေကြတယ်အဲ့ဒါကျွန်တော်တို့မားရွေးတဲ့အရာဖြစ်တယ်ကျွန်တော်အရင်ကလည်းပဲ live တွေမှာမဲနဲ့အကျေပြောပြဘူးလေမိတ်ဆွေတွေအဲ့လိုမလုပ်ပါနဲ့နော်ကိုအတွေးခေါ်မရှိတာကိုကစာမတက်တာလူတွေတီးကုန်မယ်စာမတက်တာတော့အတွေးခေါ်မရှိတာတော့ပြည့်တနာမဟုတ်ဘူးကိုရဲ့ vote ကိုရဲ့ဒီမဲဟာမြန်မာနိုင်ငံမှာအနာဂတ်အတွက်အသုံးချတဲ့အရာဖြစ်တယ်မွတ်စလင်တို့နဲ့အစ္စလာမ်ရဲ့ဟက်အတွက်
ကိုဟာတိုက်ပွဲဝင်လို့ရတယ်အရာဖြစ်တဲ့ပုံမှာမဲမပေးဘူးလို့เนาะကိုနဲ့မဆိုင်ဘူးလို့တတ်မှတ်တာလို့အဲ့ဒါတွေကဒါနိုင်ငံသားတယောက်လုံးတင်တဲ့အလုပ်မဟုတ်ဘူးเนาะဒါမွတ်စလင်တယောက်လုံးတင်တဲ့အလုပ်မဟုတ်ဘူးမွတ်စလင်တယောက်လုံးတင်တဲ့အလုပ်မဟုတ်ဘူးကျွန်တော်တို့တွေအဲ့လိုမျိုးစိတ်ထားရှိတာကတကယ်ကိုကျွန်တော်တို့အတွေးခေါ်မရှိတဲ့အတွေးခေါ်မရှိတာလို့ခေါ်တာပေါ့လေနော်ဒီမိုကရေစီခေတ်ဟုတ်တယ်မဲများရင်အစိုးရများတဲ့များတဲ့များတဲ့သူရဲ့အစိုးရများတဲ့ဘက်ကအစိုးရတက်မယ်ဆိုတော့တီးတီးနဲ့ကိုကထိုက်တဲ့သူကိုမဲမပေးတာကို့မဲတစ်ခုကိုဆုံးရှုံးအောင်လုပ်တယ်ကို့မဲဆုံးရှုံးတယ်ဆိုတာကတခြားလူကို့မဲဆုံးရှုံးခြင်းကြောင့်တခြားလူမဲကတာဝါမှာလေဆိုတော့ကအဲ့လိုမဲမပေးဘူးမဲမပေးပဲနေတာတို့ကျွန်တော်နိုင်ငံမှာတော့မဲပေးတာလဲတိတ်အထီးတွေ့မရှိတဲ့အခါကျတော့ကိုကအပြင်းကြီးလို့မဲတော့မပေးတာတော့ဟိုမရှုပ်ချင်တော့ကိုတွေကကျွန်တော်တို့ဟိုတော့မွတ်စလင်တွေကမြန်မာပြည်မွတ်စလင်တွေကကြောက်တယ်လေရုံးကနန်းကြောက်တယ်ရက်ွက်ရုံးကြောက်တယ်အကုံကြောက်တယ်နေရာတကာကြောက်တယ်ကြောက်တော့အားလုံးကိုကိုယ်ကရုံးကနန်းကိစ္စဆိုကိုကိုယ်တိုင်မလုပ်သူများပတ်စံပေးပြီးလုပ်တယ်အဲ့လိုနဲ့အကျောက်စီကြီးကဆိုးမိုးနေတာကအခုဒီဟာကြတော့ဒါကျောက်စီဆိုးမိုးရမယ့်ကိစ္စမှာဒါကိုယ့်ရဲ့ဟက်ခုတ်တယ်ကိုဟာနိုင်ငံသားတယောက်ဟုတ်တယ်အရေးပါတဲ့လူတယောက်ဟုတ်တယ်ကိုယ့်ရဲ့ vote ကအနာဂတ်ကိုပြောင်းလဲစေတဲ့အရာဖြစ်တဲ့ပုံမှာကိုကမဲသွားထဲရမယ်အဲ့တော့မဲမထက်ဘူးလို့ဆုံးပြတ်ထားတဲ့လူတွေနော်တောက်ပါဖတ်တဲ့နော်တောက်ပါဖတ်တဲ့ဒါနိုင်ငံရဲ့နိုင်ငံတစ်နိုင်ငံရဲ့အနာဂတ်ကိုကိုနိုင်ငံရဲ့အနာဂတ်ကိုကိုစိတ်ဝင်စားတာမွတ်စလင်အရေးကိုစိတ်ဝင်စားဘူးအစ္စလာမ်အရေးကိုစိတ်ဝင်စားဘူးကိုနိုင်ငံအရေးကိုစိတ်ဝင်စားဘူးဒါဆိုရင်ဘာဖြစ်လို့နိုင်ငံသားလုံနေလဲနော်ကျွန်တော်တို့စီမှာကတကယ်ပဲဟိုယောက်ျားဖြစ်ပြီးယောက်ျားတာဝန်မကျေတဲ့အိမ်ထောင်ဦးစီးတွေလည်းရှိရလေမိန်းမဖြစ်ပြီးမိန်းမတာဝန်မကျေတဲ့စနီးတယ်တွေရတယ်ရှိတယ်ဖခင်ပေးပြီးဖခင်တာဝန်မကျေတဲ့သူတွေရတယ်ရှိတယ်တာဝန်မကျေတဲ့သူတွေအားလုံးပတ်ဝန်းကျင်ကတာဝန်မကျေမှုတွေနဲ့ပြန့်နှံ့အားဟိုတာဝန်ကြီးကြီးနဲ့ရှင်တန်တဲ့ရာခိုင်နှုန်းကနေပြီးတာဝန်မကျေဘဲနဲ့ရှင်တန်နေတဲ့ရာခိုင်နှုန်းကများအားလုံးကကိုတက်တာဖို့အရေးကိုပဲကိုရှေ့တန်းတင်ကြတယ်ဆိုတော့အခုလေနိုင်ငံသားအရေးရောက်လာတဲ့အခါကျတော့နိုင်ငံသားတာဝန်မကျေခြင်းဘူး노မင်းမထည့်ဘူးကွာဆိုပြီးမှအိမ်မှာ RM နဲ့နေဖို့စဉ်းစားနေဒါဟာအကျင့်ဆိုးကြီးကကပ်ပါလာတာပေါ့လေနော်အကျင့်ဆိုးကြီးကကပ်ပါလာတာပေါ့ဘဝမှာတာဝန်မကျေပဲရှင်သန်ခဲ့ရတော့အခုနိုင်ငံသားအရေးရောက်တော့လဲတာဝန်မကျေချင်ကြတော့ဆိုတော့အဲ့လိုမလုပ်ပါနဲ့မဲသွားပေးကြပါကိုယ့်ရဲ့ဟက်ခုတ်တယ်ကိုယ့်ကိုနိုင်ငံကပေးတဲ့ဟက်ခုတ်တယ်ဒီဟက်ကိုအသုံးချရမယ်ကျွန်တော်တို့ကညီတယ်ဆိုရင်ကျွန်တော်တို့လူညီတယ်ဆိုရင်ကျွန်တော်တို့မွတ်စလင်တွေလူညီတယ်ဆိုရင်တတ်သမျှအစိုးရကကျွန်တော်တို့6ကိုကင်ပြီးမှမဲတောင်းရလိမ့်မယ်အဲ့ဒီနေ့ကျွန်တော်တို့ကမင်းတို့ငါတို့မဲဝေရချင်းဒီလုတ်တွေဒီလုတ်တွေလုတ်ပေးလုတ်ပေးတယ်ဆိုငါတို့မဲပေးမယ်မဟုတ်ရင်တော့မင်းတို့နဲ့စန့်ကျင်ဘက်ပေးမယ်ဆိုပြီးမှကျွန်တော်တို့ကအကြက်ကန်လို့ရကျွန်တော်တို့ကကိုလိုချင်တဲ့ဟက်ကိုတောင်းလို့ရအခုချိန်မှာတော့အဲ့လိုမရသေးဘူးကျွန်တော်တို့ကလူမမညီတာဘူးเนาะဟိုမိသားစုတစုတည်းမှာရှိတဲ့မိသားစုကလည်းမညီဘူးမိသားစုတွေစုတစုထားတဲ့ရက်ွက်ကလည်းမညီဘူးပလီရက်ွက်တွေစုထားတဲ့မျိုးမွတ်စလင်မျိုးကလည်းပဲမညီဘူးမွတ်စလင်တွေထဲမှာကမညီတာတွေကြီးပဲတယောက်ကအကောင့်လုပ်တယ်ဆိုနောက်တယောက်ကမနာလို့တယ်တယောက်ကပလီဖွင့်ဖို့ကြိုးစားတယ်ဆိုနောက်တယောက်ကပိတ်ဖို့ကြိုးစားတယ်တယောက်ကဒင်းလုတ်တဲ့တပလစ်လုံးမယ်လို့စဉ်းစားတော့နောက်တယောက်ကတားတယ်။ဂောဘကအကြောင်းဖွင့်မယ်ဆိုတော့ပလီကလူကတားအာဇက်လန်းနေပတ်ရှုပ်ပြီးမှဘာဒီမန်းကိုမတိတာတိတာအပြင်းပါလေ။လူတွေတော်တော်ပဲဟိုကိုမြို့ကိုပဝင်းချင်းကိုအစ္စလာမ်မွတ်စလင်တွေရဲ့အရေးကိုမကြည့်တော့ဘဲနဲ့ကိုယ့်ရဲ့နဖ်စာနီယတ်ကိုရှေ့တင်ပြီးမှလုံနေကြတယ်ပလီမာဟောင်းပါဟောင်းပါလုံးတဲ့သူကအိမ်မှာမိမကြောက်ရတဲ့သူတွေ
မိမကြောက်ရတဲ့သူတွေကအိမ်မှာလာပြည်မှာလာပြီးမှဟောင်းပဟောင်းပလာလှုပ်တယ်ရက်ွက်ထဲမှာလူစွာလှုပ်နေတယ်အိမ်မှာတော့မနိုင်ကြဘူးတာဝန်မချေမှုတွေနဲ့ဘဝကြီးရဲ့ရှင်သန်တယ်ဒီနေရာမှာကြာတယ်ဒီခေါင်းဆောင်လာလှုပ်တဲ့ခါကျရင်တာဝန်ကမချေဘူးအခုနိုင်ငံသားအရေးရောက်လာပြီဆိုတော့လေတာဝန်မချေတဲ့ဇင်းတကီးရဲ့ဒီမှာလဲလာပါလာတယ်အဲ့တော့မဲမထဲချင်မှုဖြစ်လာတယ်အမှန်ကဘာမှမဟုတ်ကျွန်တော်တို့ကပြင်းနေတာကျွန်တော်တို့မရင်ဆိုင်ရဲတာကျွန်တော်တို့မဲတမဲရဲ့တန်ဖိုးကိုကျွန်တော်တို့မသိတာကျွန်တော်တို့နိုင်ငံသားဖြစ်ချင်းရဲ့တန်ဖိုးကိုကျွန်တော်တို့မသိတာဆိုတော့ပြောင်းပါကိုယ်အတွေးခေါ်တွေပြောင်းပါစာမျက်များဖတ်ပါကျွန်တော်တို့ရဲ့ဟက်ခုတ်တယ်ဒီ9နှစ်ကတော့ကျွန်တော်ကတော့အာဒါကျွန်တော်ဘာမှမလုပ်နိုင်တဲ့ဒီအချိန်နေမို့လို့အခုချိန်မှာတော့ဒီမဲအကြောင်းနိုင်ငံရေးကြောင်းတိတ်မပြောတာဟုတ်တယ်။အင်ရှာအလ္လာနောက်ထပ်9နှစ်လောက်ချိန်ကြာရင်နောက်ထပ်9နှစ်လောက်ချိန်ကြာရင်ထဲထဲဝင်ဝင်အကြံပေးလို့ရပြီ။တော့ဘယ်ဘသူဘာညာပေါ့ဒီမဲဟာဘလောက်ဘလိုမျိုးဘသူ့ကိုထဲတင်နေဆိုတာမျိုးပြောပြပေးလို့ရနေ။ပြောပြပေးမယ်အင်ရှာအလ္လာတာလာ။မြန်မာပြည်မှာအဲ့လို guideline မရှိဘူး။ကျွန်တော်တို့ကဒီတိုင်းအိုဆူလီအပေါ်ရန်အပေါ်ပေါ့ခြုံပြီးမှပဲပြောလို့ရတယ်။မွတ်စလင်ရဲ့ hack မှာကောင်းမဲ့သူထင်းတဲ့ဟာကိုသူ့အတွက်မဲပေးပါဘောနော်အဲ့ဒီမျိုးပဲပြောပေးလို့ရတယ်အဲတကယ်တမ်းအဲ့ဒီအဆင့်မှာရက်ထားမှာမဟုတ်ဘူးကျွန်တော်တို့မွတ်စလင်ခေါင်းဆောင်တွေကလည်းလက်တလောမှာဒီအထိပဲရက်နိုင်ဒီအထိပဲလုံနိုင်သေးတယ်ဒီထက်ပိုပြီးမလုံနိုင်သေးဘူးတကယ်တမ်းတော့အဲ့ဒီအထိလို့အဲ့ဒီအလောက်ပဲလုံရမှာမဟုတ်ဘူးတကယ်တမ်းတော့မွတ်စလင်အားလုံးဟာသူ့ရဲ့ဇကာတစ်ခုမှာမွတ်စလင်လူကြီးတရလုံးဟာတသွေးတတန်တမိတ်နဲ့မွတ်စလင်တွေရဲ့ hug မှာအကောင်းဆုံးဖြစ်နိုင်တဲ့သူကိုမဲပေးဖို့အတွက်လောက်ရမှာပေါ့လေနော်ဆိုတော့အခုချိန်ထိကတော့ကျွန်တော်နိုင်ငံရေးအခင်းကျင်းရာကျွန်တော်ဒီလောက်ပဲတက်နိုင်နေကျွန်တော်ဒီလောက်ပဲတက်နိုင်နေတက်နိုင်တဲ့အတွက်ကျွန်တော်တို့မွတ်စလင်ရဲ့ဟက်မှာကောင်းမဲ့လူကိုမဲပေးပါကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့သူကိုအတော့ဟိုတချို့ကတော့လေကျွန်တော်တို့နိုင်ငံရေးကျွမ်းကျင်တဲ့လူတွေကတိုင်းရင်းသားပါတီတွေကိုမဲပေးဖို့ပြောတယ်။တိုင်းရင်းသားပါတီတွေကိုမဲပေးဖို့ပြောတယ်။တချို့ကျွန်တော်တို့နိုင်ငံရေးပညာရှင်တွေက NLD ကိုမဲပေးဖို့ပြောတယ်။ကျွန်တော်မွတ်စလင်တွေကပြောနေတဲ့ဟာတွေပေါ့လေ။အဲသူကသူရဲ့ယူဆချက်နဲ့သူပြောနေတာတွေတော့ဟုတ်ပါတယ်။ဟုတ်ပါတယ်။ဟိုကောင်းကြပါတယ်ပေါ့လေ။ကောင်းကြပါတယ်ပေါ့။အဲတော့ကျွန်တော်တို့ကလည်းပဲဟိုဒီ9နှစ်ကတော့ဒီ9နှစ်ကတော့အရင်နှစ်ကပေးခဲ့တဲ့သူကိုပဲကျွန်တော်တို့ပေးတင်တယ်လို့ကျွန်တော်တို့ယူဆတယ်။အဲဒါဆိုသူတို့ခင်မှာနည်းနည်းလေးတော့အပြောင်းလဲတော့ဖြစ်လာတယ်။ဒါပေမဲ့ကျွန်တော်တို့မကြိုက်ပါဘူး။မကြိုက်ပေမဲ့လည်းမချစ်ပေမဲ့လည်းဒီ9နှစ်ကတော့နည်းနည်းအောင်းခံပြီးနိုင်ရမှာပဲ။ဘာလို့လဲဆိုတော့သူအပြောင်းလဲတွေလုပ်လာတယ်။မွတ်စလင်တွေရဲ့မွတ်စလင်အမတ်တွေသူတို့တွေထည့်ပေးလာတယ်။စသည်ဖြင့်ပေါ့။ဆိုတော့မကြိုက်ရင်လည်းပဲတချို့အပြောင်းလဲတွေကိုကြိုဆိုတဲ့အနေနဲ့ထဲလိုက်ကြတော့ဗောလေနော်အင်ရှာအလ္လာနောက်ပိုင်း9နှစ်ကြာရင်တော့ဒီလိုမျိုးသွားလို့မရတော့ကျွန်တော်တို့အားလုံးကတက်ကြွတဲ့သူတွေဖြစ်ရမှာနိုင်ငံရေးနဲ့ပတ်သက်ရင်တက်တက်ကြွကြနဲ့ထဲထဲဝင်ဝင်တည်ပြီးမှကိုယ်နိုင်ငံအနာဂတ်ကိုဥဆောင်နိုင်တဲ့စကလုံးတွေဥဆောင်နိုင်တဲ့မဲတွေနိုင်ငံရေးအပြောင်းလဲအနောက်9နှစ်အပြောင်းလဲမှာကိုယ်မဲတမဲဟာလုံးဝတန်ဖိုးရှိရှိသွားတဲ့မဲမျိုးဖြစ်တဲ့အဲ့လိုမျိုးရွေချက်ရှိရှိပေးတဲ့မဲမျိုးနဲ့ကျွန်တော်တို့မဲထည့်ကြမယ်အင်ရှာအလ္လာနောက်ကြိုင်ဟုတ်ပြီမနေ့ပြန်မဲသွားထည့်ကြပါနော်ဒီကနေ့မေတ္တာရက်ခံပါတယ် no vote မလုပ်ပါနဲ့နော်အပြင်းမကြီးပါနဲ့အပြင်းမကြီးပါနဲ့အဲ့လိုတာဝန်မယူမှုတွေကအကျင့်တွေပါဝါပြီးမှနော်ကျွန်တော်တို့နိုင်အခုနိုင်ငံသားတယောက်ရဲ့တာဝန်ကျွန်တော်တို့မကြည့်ဘူးအခုကျွန်တော်တို့မကြည့်ဘူးမဲမထည့်တဲ့အတွက်ဟုတ်ပြီအိမ်ရောက်ရင်ကျွန်တော်ဖခင်တယောက်တာဝန်ကြည့်ပါလားသားဆိုသားတယောက်တာဝန်ကြီးမှာလားယောက်ျားဆိုယောက်ျားတယောက်တာဝန်ကြီးမှာလားမဖြစ်နိုင်ဘူးဘာလို့လဲဆိုတော့တာဝန်မကြီးတဲ့ဟာတွေကအကျင့်ပါနေဆိုတော့တာဝန်ကြီးစေခြင်းနဲ့နိုင်ငံသားတယောက်ရဲ့ဆိုအားလုံးမဲထဲကြပါလိမ့်နော်အင်ရှာအလ္လာကျွန်တော်လည်းမနေ့ပြန်သွားထည့်မယ်အဲ့လားရှင်ကျွန်တော်တို့ရဲ့အနာဂတ်ဒီအစိုးရတဲ့မှာမွတ်စလင်နဲ့အစ္စလာမ်ရဲ့ဟက်မှာအကောင်းဆုံးဖြစ်မဲ့နိုင်ငံကောင်းဆောင်ကိုအလ္လာဟ်ရှင်ရွေးကောက်ပြီးတင်မြှောက်ပေးတော်မူပါစေ
နောင်ငန်းနဲ့မှာအစ္စလာမ်နဲ့မွတ်စလင်တွေအတွက်မွတ်စလင်တွေကိုအဖက်ဖက်ကနေပြီးမှအခွင့်အရေးရှိတဲ့မွတ်စလင်တွေရဲ့ဟက်မှာပိုပြီးကောင်းတဲ့အစိုးရတရားကိုလာရှင်တင်မြှောက်ပေးတော်မူပါစေ။ပိုထွန်းကားလာမဲ့အစ္စလာမ်သာနာရေးလုပ်ငန်းတွေမှာလည်းပဲကျွန်တော်တို့အားလုံးကိုအလရှင်အထူးအလုပ်ယူပါစေ။အစ္စလာမ်အတွက်ကောနိုင်ငံအတွက်ကောမွတ်စလင်အရေးအတွက်ကောအလရှင်အဖက်ဖက်ကနေအလုပ်ယူပါစေနော်။အာမင်ပါယာရဗ်ဘလာလမင်ဆူဘာနလ္လာဟ်ဝဘီဟမ်ဒီဆူဘာနကလ္လာဟ်ဝဘီဟမ်ဒီကာအရှဟဒူအလ္လာဟ်အီလာအန်တာအစတဂ်ဖီရူကာဝါအတူဘူအီလိုင်ဆူဘာနရဗ်ဘီကာရဗ်ဘီအစ်ဇတ်အမယူစီဖူန وسلام على المرسلين والحمد لله رب العالمين